မင်္ဂလာပါချစ်ကိုတွေကျွန်တော်ရဲ့ City Special Choice YouTube Channel နဲ့ Facebook Page ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်အခုဗီဒီယိုရိုက်ပေးလိုက်ရတဲ့ရည်ရွယ်ချက်ကတော့ကျွန်တော်ရဲ့ချစ်ကိုတွေအမြဲတမ်းကျွန်တော်အမြဲမေးနေတဲ့မမ်မာဘလို့ဝင်ရမလဲတွေနောက်ပြီးကျွန်တော်တို့ VI မမ်မာပက်ကီကဘလို့မျိုးခေါ်တာလေးတွေနောက်ပြီးတပွဲကောင်းငါးစာဘုံပွဲကဘယ်လိုမျိုးယူလို့ရတာလဲဆိုတဲ့အကြောင်းရင်းလေးတွေကိုကျွန်တော်ဒီဗီဒီယိုလေးမှာအကုန်လုံးကိုတေချာလေးရှင်းပြပေးခြင်းတဲ့အတွက်ကြောင့်ဗီဒီယိုလေးရိုက်ပေးလိုက်ခြင်းဖြစ်ပါတယ်ခင်ဗျာဒီနေ့ကလည်းကျွန်တော်တနင်္လာညဖြစ်တဲ့အတွက်ကြောင့်ပွဲစဉ်လေးနဲ့နေတဲ့အတွက်ကျွန်တော်ဒီလိုလေးလုပ်ပေးလိုက်ခြင်းဖြစ်ပါတယ်ကဲဆိုတော့ရှင်းပြောရရင်တော့ကြော်ညာပေါ့ဗျာနော်ကြော်ညာသဘောမျိုးပေါ့ကဲဆိုတော့ကျွန်တော်ပထမဆုံးပြောချင်တာကကျွန်တော်တို့ VIP မမ်မာပက်ကီအကြောင်းလေးပါ VIP မမ်မာပက်ကီကဘယ်လိုမျိုးခေါ်တာလဲဆိုရင်တော့ကျွန်တော်ရဲ့ချစ်ကိုတွေကိုကျွန်တော်ဝင်ကျင်တဲ့ချိန်တိုင်းဝင်လို့ရတဲ့ပုံစံမျိုးတော့မဟုတ်ဘူးပေါ့နော်သူကကျွန်တော်တို့တစ်ဖြက်ချင်းစီခေါ်တာဗျကျွန်တော်2လပိုင်း1လပိုင်းတော့မှဆိုရင်ကျွန်တော်တို့5ချိန်6ချိန်လောက်ထိခေါ်ခဲ့တယ်6ချိန်လုံးကျွန်တော်တို့ပလက်ပြခဲ့တယ်အဆင်ပြေခဲ့တယ်2လပိုင်းမှာတော့ကျွန်တော်ပထမတစ်ချိန်မှာကျွန်တော်6ရက်စာခေါ်ခဲ့တယ်မိုင်းနဲ့1000လောက်ထိကျွန်တော်တို့ထွက်ခဲ့တယ်အဆင်မပြေခဲ့ဘူးကျွန်တော်ကြွေကြခဲ့တဲ့ရက်ပေါ့ဗျာနော်ဆိုတော့ကျွန်တော်နောက်ထပ်ကျွန်တော်ထပ်ခေါ်တဲ့ဒုတိယအချိန်မှာတော့ plat 400နီးပါတော့ကျွန်တော်တို့အဆင်ပြေခဲ့တယ်เนาะဆိုတော့ဒီဒုတိယအတုပ်ပေါ့ဗျာကျွန်တော်ပြီးခဲ့တဲ့တောက်ကြာစနေနေ့နေ့ဆိုရဲ3ရက်အတွင်းမှာကျွန်တော်တို့ plat 400နီးပါအဆင်ပြေခဲ့ပါတယ်ဆိုတော့ပြောချင်တဲ့အဓိပ္ပာယ်က VI မမ်မာပက်ကီကကျွန်တော်တို့ဒီပွဲစဉ်တွေအရန်ကောင်းတဲ့ပုံစံမျိုးရှိတဲ့ပွဲတွေမြိုင်နေရက်ကြမှာတယ်ဗျကျွန်တော် VI မမ်မာပက်ကီဆိုပြီးတော့ပြုလုပ်ပြီးတဲ့သဘောမျိုးချစ်ကိုဆိုတော့ဒီနေ့မှာကျွန်တော်တို့ဒီတနင်္ဂနွေနေ့မှာကျွန်တော်တို့ပြီးသွားပြီတစ်ဖြက်ပြီးသွားပြီဆိုရင်နောက်ထပ်ကျွန်တော်ဘယ်လိုလုပ်ပြီးဖို့ရှိလဲဆိုရင်ကျွန်တော်ဒီမှာပုံထဲမှာကျွန်တော်ပြောပြထားတဲ့အတိုင်းပဲ18ရက်နေ့ကနေကျွန်တော်တို့22ရက်နေ့ထိကျွန်တော်ဒီရက်အတွင်းကိုဘာကြောင့်ကျွန်တော်ပြုလုပ်ပြီးလဲဆိုရင်ကျွန်တော်18ရက်နေ့မှာချန်ပီယံလိညာချန်ဖြစ်မယ်နောက်ပြီး18ရက်နေ့မှာလည်းချန်ပီယံလိရှိမယ်နောက်ပြီး19ရက်နေ့မှာကျွန်တော်တို့ဂျူဘာလိပွဲစဉ်တွေရှိမယ်ဆိုတော့မြန်မြန်ဆန်ဆန်ပွဲစဉ်ကောင်းနေနောက်ပြီးကျွန်တော်တို့19ရက်နေ့မှာတောက်ကြညာဖြစ်သွားတဲ့အတွက်ကြောင့်ကျွန်တော်ဒီညနေပွဲစဉ်တွေကောင်းတာလေးတွေရှိတယ်နောက်ပြီးကျွန်တော်တို့စနေနေ့တွေ20 21 22ဆိုတော့စနေနေ့ရန်မျိုးလေးမှာပွဲတွေမြိုင်နေတာဖြစ်တဲ့အတွက်ကြောင့်ဒီ6ရက်အတွက်ကိုကျွန်တော် VI မမ်မာပက်ကီဆိုပြီးတော့ပြုလုပ်ပေးခြင်းဖြစ်ပါတယ်ကျွန်တော်တနည်းအားဖြင့်ဘယ်လိုပြောလို့ရလဲဆိုရင်ဒီပက်ကီကအာမခံပက်ကီပုံစံမျိုးဖြစ်တဲ့ချစ်ကိုဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ VI မမ်မာပက်ကီရဲ့တန်ဖိုးငွေတန်းကျွန်တော်ရဲ့ချစ်ကိုကြီး VI မမ်မာပက်ကီဝယ်ယူပြီးပြီဆိုတာနဲ့အဲ့ဒီပက်ကီအတွင်းမှာကျွန်တော်တို့6ရက်ခေါ်တယ်3ရက်ခေါ်တယ်ဆိုရင်6ရက်အတွင်းမှာကျွန်တော်တို့ခေါ်တဲ့ပက်ကီဆိုရင်6ရက်အတွင်းမှာစရင်ချုပ်လို့ကျွန်တော်တို့အပေါင်းမပြခဲ့ဘူး minus ထွက်ခဲ့တယ် draw တည်ကြတယ်ဆိုရင်ကျွန်တော်ရဲ့ချစ်ကိုဝယ်ယူထားတဲ့ပက်ကီငွေတန်ဖိုးတိုင်းကိုကျွန်တော်တပြားတစ်ချက်မှမလျော့ဘဲနဲ့ပြန်လည်လွှဲအပ်ပြီးတော့မှာပဲဖြစ်ပါတယ်ဒါကကျွန်တော်တို့ draw တည်ကြတဲ့အခါမှာပြုလုပ်ပေးတဲ့အာမခံချက်နဲ့တာဝန်ယူဖို့ပေါ့နော်နောက်ထပ်ဘယ်လိုရှိသေးလဲဆိုရင် minus ပါကျွန်တော်တို့ minus 900ရဲ့အထက်ထွက်ခဲ့တယ်ဆိုရင်နော်မိုင်းနဲ့တော်တော်များများထွက်ခဲ့တဲ့ပုံစံမျိုးပေါ့ဗျာမိုင်းနဲ့900ဘာညာဆိုတာကလည်းကျွန်တော်ကြွေကြတဲ့ရက်တွေလောက်ပဲအဲ့လောက်ထိထွက်တာမျိုးလေးတွေကရှိတာပေါ့နော်ဆိုတော့အဲ့လိုမျိုးထွက်ခဲ့တယ်ဆိုရင်ကျွန်တော်ဒါစကားအကုန်ပြောပြလာပါအဲ့လိုမျိုးထွက်ခဲ့တယ်ဆိုရင်ကျွန်တော်ရဲ့ချစ်ကိုတွေအတွက်နောက်ထပ် VIP မမ်မာပက်ကစ်တစ်ခုကိုအခမဲ့အကျိုးခံစားပွဲမှာကျွန်တော်ပြုလုပ်ပြီးတော့မှာဖြစ်ပါတယ်ငွေလေးပြန်လွှဲပြီးတော့မှာပေါ့နော်ချစ်ကိုဆိုတော့ဒါကတော့ကျွန်တော်တို့ VI မမ်မာပက်ကစ်ကိုရှင်းပြပေးတဲ့သဘောမျိုးပါကျွန်တော်ရဲ့ချစ်ကိုတွေဝင်နေနဲ့ဝင်ချိန်တိုင်းတော့ဝင်လို့တော့မရဘူးပြเนาะကျွန်တော်ခေါ်တဲ့ဒီပွဲတွေမြိုင်းတဲ့ရက်တွေမှာပါကျွန်တော်သတ်မှတ်ပေးထားတဲ့သတ်မှတ်ရက်အတွင်းမှာပဲကျွန်တော် VI မမ်မာပက်ကစ်ဆိုတဲ့ပုံစံမျိုးလေးကိုပြုလုပ်ပေးထားခြင်းဖြစ်ပါတယ်ဆိုတော့နောက်တစ်ခုကျွန်တော်တို့တပွဲကောင်းငါးစာဝုံးပဲဒါကိုကျွန်တော်တို့ဘယ်လိုရှိလဲဆိုရင်တပွဲကောင်းငါးစာဝုံးပဲကလေကျွန်တော်တို့ VI မမ်မာပက်ကစ်လူမျိုးပဲဘယ်လိုပြောရမလဲဆိုရင်ကျွန်တော်တို့ဒီပွဲတွေအရင်မြိုင်းနေရက်တွေဗျစနေနေ့တွေတောက်ကြစနေနေ့တွေဆိုရင်ကျွန်တော်ရှိမယ်စနေနေ့တွေဆိုပုံမှန်တိုင်းရှိမယ်ဗျာနောက်ပြီးကျွန်တော်တို့ဒီချန်ပီယံလိယူဘာလိညာချန်တွေရှိမယ်အဲ့လိုရက်တွေပဲကျွန်တော်တို့တပွဲကောင်း9ဆောင်ဝုံးပွဲဆိုတာကထွက်တာချစ်ဘူးဆိုတော့တပွဲကောင်း9ဆောင်ဝုံးပွဲကကြတော့ကျွန်တော်တာဝန်ယူမှုနဲ့တာဝန်ခံမှုကဘယ်လိုရှိလဲလို့မေးရင်တော့တပွဲကောင်း9ဆောင်ဝုံးပွဲရဲ့ပက်ကီတန်ဖိုးကမန်မာကြီးကတော့9000ကျပ်ပါတကယ်လို့ကျွန်တော်တို့အဲ့ဒီတပွဲလေးကိုထိတိမိမိဆော့လိုက်တဲ့အခါမှာ minus ပြခဲ့တယ် draw တည်ကြတယ်ဆိုရင်ကျွန်တော်ရဲ့ချစ်ကိုကြီးအတွက်ကျွန်တော်ဝယ်ယူထားတဲ့တပွဲကောင်းမန်မာကြီး9000ကျပ်လို့ကျွန်တော်ပြန်လဲလွှဲအပ်ပြီးတော့မှာပဲဖြစ်ပါတယ်ဆိုတော့ပြောချင်တဲ့အဓိပ္ပာယ်ကကျွန်တော်ရဲ့ချစ်ကိုကြီးအကျိုးမြတ်ဖြစ်တဲ့နိုင်နေဆိုမှသာလျှင်ကျွန်တော်ရဲ့ဒါเนาะကျွန်တော်တပွဲကောင်းမန်မာကြီးကိုယူခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ချစ်ကိုကြီးမနိုင်ဘူးဆိုရင်ကျွန်တော်လည်းကျွန်တော်ရဲ့တစ်ဖုန်းမျိုးကိုယူစရာဘာကြောင့်မှမရှိပါဘူးเนาะကျွန်တော်ရဲ့ချစ်ကိုကြီးအဆင်ပြေတယ်ဆိုမှကျွန်တော်ရဲ့တစ်ဖုန်းမျိုးကိုထက်တဲ့တန်းလက်ခံမှာပဲဖြစ်ပါတယ်ခင်ဗျာကဲဆိုနောက်တစ်ခုကကျွန်တော်တို့မန်မာဘလို့ဝင်ရမလဲပေါ့နော်ဆိုတော့ကျွန်တော်ရဲ့ချစ်ကိုတွေကျွန်တော်ကိုချစ်လွန်းလို့เนาะနောက်ပြီးကျွန်တော်ရဲ့လေးလာအားတွေကိုသဘောကျလို့ကျွန်တော်သုံးသက်ချက်တွေကိုအဆင်ပြေလို့ကြိုက်နေတတ်လို့လက်တွဲခြင်းနဲ့ကျွန်တော်ရဲ့ချစ်ကိုတွေအချိန်မီလေးလာပြီးတော့မှအေးအေးဆေးဆေးကြိုက်တဲ့ချိန်မှာဝင်လို့ရအောင်လို့
ဒါမန်မာရေးရှိမန်မာဖြစ်ကျွန်တော်ပြုလုပ်ပေးတာချင်းဖြစ်ပါတယ်ကျွန်တော်ရဲ့ချစ်ကိုတွေဒါကျွန်တော်တတ်မှတ်ရက်ဒီပါတယ်မရှိဘူးဗျာเนาะကျွန်တော်ချစ်ကိုကြိုက်တဲ့အဆင်ပြေတဲ့ရက်မှာလာရောက်ပြီးတော့ဝင်လို့ရပါတယ်မန်မာကတော့ကျွန်တော်ချစ်ကိုတွေကျွန်တော်တို့ပြုလုပ်ပေးထားတာကတော့10ရက်စာမန်မာပတ်ကိရှိမယ်နောက်ပြီးတစ်လစာမန်မာပတ်ကိဆိုပြီးတော့ရှိပါမယ်10ရက်အတွင်းမှာကျွန်တော်တို့အပေါင်းမပြဘူး minor တွေထွက်ခဲ့တွေဘာညာဆိုတာကလည်းကျွန်တော်တို့ဒီအဲ့လိုမျိုး10ရက်စာမန်မာမှာတော့ကျွန်တော်ဝေပြန် MB တာမျိုးတွေတော့မရှိဘူးချစ်ကိုတို့တို့ပေမဲ့လည်း10ရက်အတွင်းမှာကတော့တော်တော်လေးရှားပါတယ်ကျွန်တော်တို့ minor တွေထွက်တွေဘာညာဆိုတာကကြွေကြတဲ့အချိန်လောက်ပဲဒါတွေကကျွန်တော်တို့ဖြစ်တတ်တာပါเนาะဆိုတော့ပုံမှန်တိုင်းကတော့ကျွန်တော်တို့ minor 10ရက်အတွင်းမှာထွက်တဲ့ရက်ဆိုတာကလက်ချိုးကြီးလို့တော့ရပါတယ်ချစ်ကိုเนาะဆိုတော့ဒီ10ရက်စာမန်မာပတ်ကီကတော့9000ကျပ်ပါခင်ဗျာကျွန်တော်ရဲ့ချစ်ကိုကြီးကြိုက်တဲ့အချိန်ကြိုက်တဲ့ရက်မှာလာရောက်ပြီးတော့ဝင်လို့ရပါတယ်ကျွန်တော်ရဲ့ချစ်ကိုကြီးဝင်တဲ့ရက်ကနေစပြီးတော့ကျွန်တော်စတင်တတ်မှတ်ပြီးတော့ပဲနောက်ကကျွန်တော်ထပ်တွက်ပြီးတော့ပဲဖြစ်ပါတယ်ခင်ဗျာဆိုတော့တလားစာမန်မာပတ်ကီကလည်းကျွန်တော်တို့10ရက်စာမန်မာပတ်ကီနဲ့ထိုးနီးတူပါပဲဒါပေမဲ့တလားစာရေရှည်လွတ်တွဲချစ်ကိုကြီးတော့ကတော့ကျွန်တော်15%, 10% discount အနေနဲ့ပေါ့နော်ကျွန်တော်3,3000ကျပ်နဲ့ပြုလုပ်ပေးတာပါတယ်ခင်ဗျာ10ရက်ကျွန်တော်ဒီတလားအတွင်းမှာကျွန်တော်တို့ minor ပြတာပဲဖြစ်ဖြစ် plus ပြတာပဲဖြစ်ဖြစ်ကျွန်တော်တို့တစ်ဖိုးငွေကိုတော့ပြန်လေလွှဲအပ်ပြီးသွားတာမျိုးတော့10ရက်စာပတ်ကီနဲ့တလားစာပတ်ကီမှာတော့မရှိပါဘူးချစ်ကိုတို့เนาะဒါပေမဲ့ဆိုတော့တခုမေးစရာရှိတာကပွဲတွေကတူလားဆိုပြီးတော့လေကျွန်တော်ချစ်ကိုကြီးအမီလီမီတာရှိတယ်ဗျဆိုတော့ဒီမှာကျွန်တော်တို့စကားပြောစရာရှိတာဘာလဲဆိုရင်10ရက်စာ member နဲ့ကျွန်တော်တို့ VIP member နဲ့မှာပွဲတွေတူလားလို့မေးရင်တော့တူတယ်ဗျဆိုတော့ပွဲတွေကတူတယ်တူကောင်းလဲတူနိုင်တယ်ဘာကြောင့်လဲဆိုကျွန်တော်တို့ကအစင်ပြေနိုင်တဲ့ပွဲစဉ်အများစုကိုကျွန်တော်ကပေးတာဗျာသိလား VIP member ပတ်ကိဖြစ်တဲ့အတွက်ကြောင့် member တွေကိုတိတ်ပြီးတော့မကောင်းတာပေးပြီးတော့ VIP member ပတ်ကိမှာအမှန်ကန်ပေးတယ်ဆိုတဲ့ပုံစံမျိုးလဲမဟုတ်ဘူးကျွန်တော်တို့တစ်ခုပဲကွာတယ်စတားတွေဇားတွေတတ်မှတ်ပေးထားတာမျိုးကွာတယ်ချစ်ကိုဆိုတော့ကျွန်တော်ချစ်ကိုလေးစီမှာ member မှာက2စပွဲတွေဆိုရင် VIP member ပတ်ကိမှာ3စပွဲတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်လို့ member မှာ2စပွဲတွေက VIP member ပတ်ကိမှာတစပွဲလေးဖြစ်ကောင်းဖြစ်နိုင်ပါတယ်ဆိုတော့အဲ့လိုပုံစံမျိုးဗျာဆိုတော့ဇာတ်တတ်မှတ်တာလေးတွေတော့နည်းနည်းလေးကွာလိမ့်မယ်ပွဲတွေကတော့မှန်လိမ့်မယ်ချစ်ကိုเนาะပွဲတွေကတော့တူတူပဲဆိုတော့တပွဲကောင်း9ဝုံပွဲကလည်းကျွန်တော်တို့ဒီမန်မာပွဲတွေကလည်းဖြစ်နိုင်တယ်လို့ VI မန်မာပတ်ကီတွေကလည်းဖြစ်နိုင်တယ်လို့နောက်ပြီးတခြားပွဲစဉ်တွေကနေမှလည်းကျွန်တော်တို့ဖြစ်နိုင်ပါတယ်တချို့ဆိုရင်ကျွန်တော်ရဲ့ချစ်ကိုလေးတည်ပါတယ်เนาะ free ရွေးချယ်မှုတွေကတော့မှကျွန်တော်တပွဲကောင်းဒါ9စပွဲတွေဖြစ်ကောင်းဖြစ်နိုင်ပါတယ်ခင်ဗျာတပွဲကောင်းကတော့နည်းနည်းလေးမှန်းရခက်တယ်ပေါ့ချစ်ကိုเนาะကျွန်တော်အကြိုက်ဆုံးတကယ်စစ်ဖြစ်နိုင်မယ်ထင်တဲ့ပွဲစဉ်ပြီးချင်းဖြစ်ပါတယ်ဆိုတော့ပွဲစဉ်တွေကတော့တော်တော်များများတူလေးတူတာတော့ရှိပါတယ်ချစ်ကိုတော့ဆိုတော့ကျွန်တော်ရဲ့ချစ်ကိုကြီးအဆင်ပြေတဲ့အချင်းပြေတဲ့ပတ်ကီမှာလာရောက်လက်တွဲနိုင်ပါတယ်ခင်ဗျာဆိုတော့ကျွန်တော်စီမှာရှိတာကတပွဲကောင်း9ဆောင်မုံပွဲဝယ်ယူလို့ရမယ်နောက်ပြီး10စာမန်မာပတ်ကီဝင်လို့ရမယ်တလားစာမန်မာပတ်ကီဝင်လို့ရမယ်နောက်ပြီး PIB မန်မာပတ်ကီဆိုပြီးကျွန်တော်နဲ့အတူတူလက်တွဲလို့ရမယ်ဒီလေးမျိုးကျွန်တော်ရဲ့ချစ်ကိုကြီးကျွန်တော်နဲ့အတူတူလက်တွဲပြီးတော့အလုပ်တွေအတူတူလုပ်လို့ရပါမယ်ချစ်ကိုလို့เนาะဆိုတော့ဒီနေ့ကကျွန်တော်တနင်္လာနေ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီလိုမျိုးကိစ္စလေးတွေကိုရှင်းပြခြင်းဖြစ်ပါတယ်ဒါထောက်ဥမှာကျွန်တော်အသေးစိတ်သိရှိခြင်းနေဆိုရင်တော့ကျွန်တော်ရဲ့ Viber နံပါတ်3996906161မှာလာရောက်ဆက်သွယ်ပြီးတော့မေးမြန်းပြီးဝယ်ယူနိုင်ပါတယ်ချစ်ကိုเนาะဆိုတော့ကျွန်တော်ဒီ Viber နံပါတ်တစ်လုံးနဲ့သုံးပါတယ်ကျွန်တော်တခြား Viber နံပါတ်ဘယ်ဟာမှမသုံးပါဘူးခင်ဗျာเนาะဆိုတော့ကျွန်တော်ချစ်ကိုတွေလာရောက်လက်တွဲဖို့အတွက်လည်းဖိတ်ခေါ်ပါတယ်ကျွန်တော်တို့တလားပိုင်းတော့တော်တော်လေးအဆင်ပြေခဲ့ကြတယ်ပေါ့เนาะ VI မှာပတ်ကိဆိုရင်6ကြိမ်ခေါ်တော့6ကြိမ်တော့အဆင်ပြေခဲ့ပါတယ်ကျွန်တော်တို့ member တွေလည်းတောက်လျှောက်ကျူတက်တဲ့အချိန်မှာအဆင်ပြေခဲ့တယ်လို့ပြောပဲကျွန်တော်2လပိုင်းရစမှာတော့ကျွန်တော်1ရက်နေ့ကနေ10ရက်အတွင်းလောက်ထိကိုနည်းနည်းလေးတိုင်ပတ်ခဲ့တယ်ဗျာเนาะဆိုတော့ဒီနောက်ပိုင်းတော့ကျွန်တော်တို့ပြန်ပြီးတော့အဆင်ပြေလာပါပြီစနေနေ့ညမှာကျွန်တော်တို့ plus 200ကျွန်တော်တို့ plus 400ပေါ့နော်တနင်္ဂနွေညမှာကျွန်တော် feature ကို plus 300နောက်ပြီးကျွန်တော်ရဲ့ member ချစ်ကို plus 100ဆိုတဲ့ပုံစံမျိုးဆိုတော့အဆင်ပြေနေသေးပါမယ်ဆိုတော့ကျွန်တော်ဒီ champion ကြီးပွဲစဉ်တွေနောက်ပြီးစနေနေ့ဝင်ပွဲစဉ်တွေနဲ့အတူတူထပ်ပြီးတော့ကျွန်တော်တို့ခီးဆက်ပါမယ်ဆိုတော့မအောင်ဝင်နေတဲ့ချစ်ကိုတွေရေမပတ်ကိဝယ်ယူခြင်းတဲ့ချစ်ကိုတွေတဝဲကောင်းဝယ်ယူခြင်းတဲ့ချစ်ကိုတွေ Viber နံပါတ်3996909616မှာလာရောက်ဆက်သွယ်ပြီးတော့မေးမြန်းနိုင်နေဆိုတဲ့အကြောင်းကိုပြောကြရင်းနဲ့ပဲကျွန်တော်တို့ဒီလောက်လေးနဲ့ပဲကျွန်တော်ရဲ့ဗီဒီယိုလေးကိုရန်နာဖွင့်ပြပါခင်ဗျာအားလုံးပဲ good luck ပါအဆင်ပြေကြပါစေမနက်ဖြန်ကျွန်တော်ချန်ပီယံညကြမှာကျွန်တော် live လေးတွေတက်လာခဲ့ပါမယ်ထုံးစံနဲ့မြန်မာဘက်ကပွဲလေးတွေလည်းချပေးပါဦးမချို့နော်ညကဖလကာနုပေါ်လီလေးအဆင်ပြေကြမယ်လို့ထင်ပါတယ်ခင်ဗျာဘိုင်ဘိုင်ပါ good luck ပါချစ်ကိုလို့နော်